ဘုရားသခင်ဒီငါတို့အထာဝရအသက်ကိုပေးတော်မူ၍တို့အသက်ဤသားတော်နဲ့ပါသားတော်ကိုရတော်သူအသက်ကိုရဟာလေလုယာအင်းအဲ့ဒီသားတော်ယေရှုကျွန်တော်တို့ရဖို့ရတဲ့ကျွန်တော်တို့မှယုံကြည်ပါတယ်လို့ဆုံးဖြတ်ချက်ချလိုက်ယုံပါပဲဒုက္ခမှာသားတော်ယေရှုဒီနှလုံးသားထဲကိုဝင်လာမှာဖြစ်ပါတယ်ဩဒီနေ့ဘုရားသခင်အလုပ်လုပ်နေပါတယ်ဘယ်ဒီနှလုံးသားထဲမှာဘုရားအလုပ်နေပါတယ်ဒီလိုမျိုးလုံးတွေကိုကြည့်ပြီးကျွန်တော်တို့ပြီးပါတယ်ကျွန်တော်မြင်ပါတယ်လာပါယေဘုစွာစုံဖက်ချက်ချလိုက်ပါအာဟာလေလုယာဒီနေ့ဘုရားကတတိရှိတော်တူရှာလိုက်ပါလာပါပြန်ကြပါရှိပါသေးတယ်ရှိပါသေးတယ်ရှိပါသေးတယ်လာပါချက်တော်ကြီးကမမတော်လာပါဖိတ်ခေါ်ပါရစေဒီကနေ့ပြန်သွားရင်မင်းနဲ့ပြန်ကျွန်တော်ဘာဖြစ်မယ်ဆိုတာမသိပါဘူးသင်တွေကောင်းကင်နဲ့ငါတကားပွင့်နေပါတယ်ဘုရားသခင်သင်ကိုခေါ်နေပါတယ်ဘုရားကချုံနေပါတယ်ဒီချိုးဆူချက်ဖိတ်ကိုချက်ကသင်အတွက်ယင်းညနောက်ဆုံးလေဖိတ်ကောင်းဖြစ်ပါလိမ့်မယ်ချက်တော်ကြီးကဘာလို့မလုပ်တွေ့တော့တွေ့ဝင်နေပါတယ်ယခုပြီဆုံးဖြတ်ချက်ချလိုက်ဟာလေလုယာကျွန်တော်ထပ်ပြီးမေးပါစေသူယေရှုခရစ်တော်ဘုရားကပေးတော်ခွင့်လို့ခြင်းကိုလိုချင်ယခုရှိတဲ့နေရာမှာဗတ်တက်ရလိုက်ပါသင်ကိုအပင်ငရဲကလွတ်မဲ့ဖျားဖြစ်တယ်ဟာလေလုယာအာမင်လာပါHallelujah. Hallelujah. Amen. ချစ်တော်ကြီးကမော်မာတို့ဒီကိုဖျားချစ်တယ်။ဒီကိုဖျားယူခဲ့ချစ်ပါတယ်။ရှိတဲ့နေရာမှာမတ်တရားပေးပါ။ယေရှုတည်တယ်။နောက်တော့ထလာတယ်။လက်ကိုတည်ပြီးလက်ကိုတည်ပြီးပါ။လက်ကိုတည်ပြီးပါ။ Jesus ကဒီရှုပ်ကိုတော်တည်တယ်။ Amen. Hallelujah. ဘုရားများကိုဒီချုပ်နဲ့ထားပါခွင့်လောဘမရှိပါဘူး။ယေရှုနာမနဲ့ပေးချတယ်။ Glory. Oh, Hallelujah. Thank you Lord. Amen.ဟာလေလုယာ။ဟာလေလုယာ။တော်သူတရားကိုကောင်းကင်နဲ့သာဝင်လာတဲ့ကမ္ဘာဖယားကင်းနဲ့ကောင်းပြီးသားတွေအားလုံးဝမ်းမြောက်တယ်။ဟာလေလုယာ။အာမင်။ဟာလေလုယာ။ဒီကိုစာရန်ချီတော်ထားတဲ့နားလေရင်လေအဲ့ဒီစာရန်ကိုဖနောက်နဲ့ပေါက်ပြီးအောင်ဆွလာခဲ့ပါ။ဆွလာခဲ့ပါ။အာမင်။အာမင်။ Glory! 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 Thank you Lord. Thank you Lord. Thank you Lord.Thank you Lord. Thank you Lord. Yeah, lovely. God bless you. Give me back. Hallelujah. In that stuff, you know, so I'm not going to come to you. Give me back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 .သူတို့ပြည့်ပြည့်စရာရှိတာစည်ရင်စရာရှိတာစကားပြောစရာရှိတာလေးပြောပြပေးမှဖြစ်ပါလေ။လက်တို့ကြည့်ပေးပါအားလုံးလည်းကြည့်ပေးပါ။အားလုံးလည်းကြည့်ပါ။ဟာလေလုယာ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 ။ဆုံးတဲ့ပြပါတယ်ကောင်းကင်နိုင်ငံတော်နဲ့တကားမကြမပိတ်ခင်မှာအခုရေးရှိတော့လိုက်တော့ပါအားလုံးအားပေးခြင်းဟာလေလုယာအာမင်ဆုံးပြည့်ရဲ့ရှိပါစေကလက်ထုပ်ပြီးတော့ပြောပါအောင်ဟာလေလုယာဆက်ပါမယ်လားဆက်ပါမယ်လားဆက်ပါမယ်လားဟာလေလုယာဘုရားရှင်ကိုယ်ရဲ့ပြည့်စုံတယ်ဟာလေလုယာဟာလေလုယာယုံကြည်တော့အရှင်ဘုရားကဘုရားကိုဖတ်လို့ရပါဟာလေလုယာThank you.